်တန်တင်ဘာသာပြန်နေအေဂရီဖွာဆောကိုအပိုင်း18အနေနဲ့ဖတ်ပြပေးမှာဖြစ်ပါလေမင်းကြီးနရတိဟာပတိတိလေဆိုလိုသည့်အတဲ့ပဲကိုနားမလဲကြောင်းမပြပဲအထိုက်အသင့်နေတော်မူ၏ဟုတ်ပြီလားပေါ့ဟုတ်ပြီလားပေါ့ဟုတ်ခေါင်းတငိမ့်ငိမ့်လုံးလျက်ရှိတော်လေအချားပါတာရက်တခုကိုမြည်တော့မြည်ပုံကြောင်းလဲပြောဆိုရမည်နည်းဟုစဉ်းစားလျက်ရှိလေသည်ထိုတော်တွင်၌ကကန္နာလရစ်မူမတ်သည်မိမိအားဖန်ဆီးလာခဲ့သည့်မြန်မာတပ်မတော်သားများကိုကန္နာလရစ်တိုင်းသားပညာရှိတို့ဤထုံးစံအတိုင်းလောင်ပြောင်ပြောဆိုလျက်ရှိ၏ဝင်းကြီးနရတိဟာပတိမှာသူစိတ်ကူးနေသူဖြစ်၍ဤအချက်ကိုတတိမထားလိုက်မိတော်လေဤဂရီဖာဆောမှာသူစကားကြောင့်စိတ်တူလျက်ရှိလေပြီအဘယ်ပညာရှိသူခမင်းသည်မိမိကိုမထီမဲ့မြင်ပြောခွင့်ပြုရမည်နီကန္နာလရစ်မူမတ်ဤလေတန်တွင်ပညာရှိသူခမင်းတို့ဤပေါ့မာဝင်ကြွားသည့်လေတန်ပါနေခြင်းကိုဤဂရီဖာဆောတတိပြုလိုက်မိသည်ဒီချိန်ဟာပွဲလန့်ရလို့ပျော်မြူးကြည်နူးနေခြင်းဖြစ်တယ်ဓာရီမကောင်ညနေချမ်းကตาရလို့ဖုံးတော်ကြီးတော်ဖျားနဲ့အချွေရန်အားလုံးစိတ်ဝမ်းကြည်တာနေကြတဲ့အချိန်မျိုးလေးဖြစ်တယ်။ဒီလိုအချိန်မျိုးမှာပြဿနာကိုဒီလိုစင်ဝေးရန်ရှောင်ပြောနေတာမျိုးဟာမသင့်ပေဘူးလို့ကနာလရဲမူမတ်ကိုပြောစမ်း။အေဂရီဖာဆောကစကားပြန်ကိုလမ်းပြောလိုက်သည်။ဒီလိုဆိုရင်မေခွန်းကိုငါနောက်တစ်မျိုးထပ်မိမယ်။တကယ်လို့ဒင်းတို့မျိုးတော်ဟန်ကျိုးနဲ့ငါတို့မျိုးတော်ပကံကိုရန်သူလာတိုက်လို့ပစ္စည်းတွေကိုယူသွားရင်ဘဲမျိုးကလက်ရပစ္စည်းအများပြားရမယ်ထင်တယ်လဲလို့ဒင်းကိုမေးစမ်းထိုစကားကိုစကံပြန်ကပြောလိုက်တဲ့အခါတွင်ကန္နာလရစ်မူမတ်ချင်းသည်အေဂရီဖွာဆော့ကိုအလံတကြားမော့ကြည့်လိုက်လေသည်တပ်ပြင်းကိုချလိုက်ပြီးအေဂရီဖွာဆော့ကိုအလေးမြတ်ထားဟန်ဖြင့်နေရာပြင်၍ထိုင်လိုက်သည်ကိုလည်းတွေ့လိုက်ရသည်အေဂရီဖွာဆော့သည်ဟန်ကျိုးမျိုးကြောင့်ကိုတည်င်းချ၍မေးချင်းဟောခိုင်းမတူတို့ရတွင်သူ့မေးပုံကဟန်ကျိုးမျိုး၏လက်ရှိအခြေအနေကိုသိနေသူတရား၏မိ мян ပုံမျိုးဖြစ်သည်ထို့ဖြစ်လျှင်အေဂရီဖွာဆောသည်ဟန်ကျိုးမျိုးအကြောင်းကိုမြည်တို့သိမြင်နိုင်သည်အကြောင်းမြင်ရသူတော့သို့မဟုတ်လျှင်လေကြက်ကန်ဆန်အိုးတိုးသည့်နယ်တိုက်ဆိုင်သွားခြင်းတော့တို့ဒီမဟုတ်မိမိတင်ပင်ပကံရွှေနန်းကိုအကဲဖြတ်မှာခဲ့ပြီလောပကံရွှေနန်းသည်သူထင်တကယ်သို့မဟုတ်ပဲထူချသည့်ပဏိညာနယ်တို့ဖြင့်ပြေဆုံးသူလို့ရှိသည့်ရွှေနန်းလောကန္နာလရစ်အမတ်ကြီးချင်းဤမျက်နာပေါ်တွင်အထင်မြင်သေးသည့်အမူအရာတို့ပြကွဲသွားသည်အမတ်ကြီးချင်းကအေဂရီဖွာဆောကိုလေးစားစွာရှောက်တင်ခြင်းပြု၏ဆော်ဖျားသည်စင်စားဖွယ်ပြဿနာတရက်ကိုတင်ပြ၍ကျွန်တော်အားစင်စားခိုင်းပါသည်တိမ်နန်းပေါ်အမည်တွင်သည့်ပြည်ကြီးမှလွန်ခဲ့သည့်နှစ်နှစ်ခန့်ကကျွန်တော်ထွက်လာခဲ့ပါသည်တိမ်နန်းပေါ်ဟူသည်မှာကျွန်တော်တို့ကန္နာလရစ်ပြည်ကြီးကိုကပြားလင်ကများတွင်ခေါ်သည့်အမည်ဖြစ်ပါသည်ကျွန်တော်သည်ကမ္ဘောဇာတိုင်းသို့ခရီးထွက်ခဲ့ပါသည်ကျွန်တော်သည်မြစည်းမတိုင်းအိန္ဒိယပြည်ကြီးသို့သွားရန်ဆန္ဒဖြစ်ပေါ်ခဲ့ပါသည်တို့ရာတွင်ကျွန်တော်ပြည်ကြီးတွင်ဖြစ်ပေါ်နေသည့်အခြေအနေများကိုအမြဲနားဆွင့်နေရပါသည်ပြည်ကြီးတွင်ပြောင်းလဲမှုများဖြစ်ပေါ်လျက်ရှိပါသည်တတခေါ်မောင်ကိုလူမျိုးတို့သည်ရန်စီမြစ်ဤမြောက်ဘက်မြမရှိသည်မြသောနေမည်များကိုစိုးမိုးအုပ်ချုပ်မင်းလုံးလျက်ရှိကြပါသည်၎င်းတို့၏ဘရင်ကုပလိုင်ခံခေါ်ခံမင်းကြီးသည်ပီကင်းမြို့တွင်နန်းဆိုင်လျက်ရှိပါသည်ကန္နာလရစ်အေဂရစ်ထံတွင်အတွင်သိမှုဖြစ်အမှုထမ်းစဉ်ကမောင်ကိုတို့ရန်ကိုကာကွယ်ရန်အလိုငါစစ်တီဘူပါတို့စုဆောင်ထားရင်မြို့တိုင်းများဆောက်လုပ်ကာကွယ်ထားရင်ငါးချိန်ထက်မနည်းရှောက်တင်ခဲ့ဘူးပါသည်တို့ရာတွင်ကနလရစ်တိုင်းတွင်ယခုလက်ရှိနန်းဆန်နေသည့်အေဂရစ်သည်စစ်မှတ်ကိုလုံးဝမလိုလားသူဖြစ်ပါသည်စကားဆက်မိပြောရုံဆွေးနွေးရုံများနှင့်မောင်ကုတ်တို့ကိုစစ်မတိုက်ဘဲနေအောင်လုပ်နိုင်နိုင်မည်ဟုအထင်ရှိသူဖြစ်ပါသည်ကျွန်တော်၏အကြံဉာဏ်တို့ကိုလက်ခံခြင်းမပြုပါထို့ကြောင့်ကျွန်တော်သည်စိတ်ပြေလက်ပြောက်ခရီးထွက်လာခဲ့ခြင်းဖြစ်ပါသည်ဟန်ကျိုးမျိုးသည်အလွန်ချမ်းသာကြွယ်ဝသည့်မျိုးတော်ကြီးဖြစ်ပါသည်ယခုကျွန်တော်မြင်ရသလောက်ဆိုပါလျင်အကန့်ရွှေနန်းသည်လေချမ်းသာဝပြော၍ရင်ကျေးသည့်ရွှေနန်းဖြစ်ပါသည်တို့တိုင်အောင်မကွယ်မဝက်ရှောက်တင်ရမည်ဆိုလျင်ကုပလိုက်ခံမင်းကြီးရဲ့ပုံဟန်ကျိုးမျိုးသည်ပကံရွှေနန်းထပ်ပို့၍မတ်မောဖွယ်ကောင်းသည့်ငါးစာဖြစ်လိမ့်မည်ဟုကျွန်တော်ယူပါသည်ကျုပ်နားလည်သလောက်ပြောရရင်တော့
Di mangku sura kau ni ya, ho nak piaku le tua dai deh lo tiar le piak. Nara di habri ga cawun ye piak di. Cawun ye lo ga, pakai aku yau la le mangku tiar le sekarang piak pule. Di mangku ga buka gua tu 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 ye. Lelang si di ne lara, pakai aku yau melakin seni lau dong ga tu le sedar te lay pule le. Tino mangku sedar je napa ku shawi tay tua lay jara. Nau so no, pene san naga time ye lebi ku yau tua sud ku piak.Tulu sekarang cari ni yang ah, pilihan yang temui buat. Lain dah ni orang caya tu le. Adi tapi mah, dan cah ini dia le wabi, cakap ini dia si le, mana pusing tarik ni tu ya tu le. Dino alam mesti tu ni jiwa le. Tane, nak doa papi tu le, lu cuka macam lo. Tulu ni sedai cara le. Mangku dia ah, cuaca ni lu dia liri ku tombi tarik tu le. Tulu kawasan ni le, adi ni mah be jasun kongja tu le.Jika lalu di mangku hajau tu jual la tenar berapa, mangku sura kau muka jika lalu ni kan ni berapa biji ni? Mana ba? Mangku biar di sekarang di aman pi badi. Karena lalu agree aduan temu pi cina di mangku tu i tak boleh semnya, di negara pihak mangku lila mata kebu badi. Mangku tu di, anak berdua ni kan ni masih do ia di dalam yau jawa di, ya ku le mangku tu di.Asyik berdoa, lalu tak boleh semuanya senyum mila, hu, soalnya siapa yang seni badi? Tengok le, di ko jauh no, lalu ni memang terbebu ya. Nara tiap hari mencik apa dia? Nyawa masih le, tahun ni le ya, jodoh hutan ini pade ya. Biro, tengok mas sendam sih ubya. Tengok le, jauh ya sendam tengok makan ni mau. Karena le, macam cendih, ni domnya macam biologi.Karena lari ekrui apa lari, tuan temu maci pih kaza kebudi maci cendih. Ia kami ugu cak kebulevi. Sesiung tua kedi, mimi ekrui berhenti le. Nara tiap hari ni tu, tu kudu yang jisai cak kedi dalam halo. Ya sah tinjaga. Karena lari maci cendih ia kami ugu caya dia tuan, si mata mata pilih si ledi. Mangku tu i nyapa ma andi ledi.伊妈老，阿爷的鸡皮拉来米，我都没听开，也苦么？都听得他阿爷几年味，都压软。伊张面我，也苦孙女张边月没撇的，阿看么好的，也苦。老老三对么？阿转对么？得来比啥不得一张过，少他也奥米。那拉地下的面子个，咱妈也一路阿到东道，也能挨个张月到底。干么啥米片薪水个？面子呀，一块五十大银，脸蛋都照片。很久个，看到那里一个月过老多的呀，超来了，还买几百的嘞片，和盖月小的，一元。说说个，咱们家个别么高米家老呗，很久没有见过表叔米家片的，阿买提钱啊，很久没有去大雅的阿张，很久没有与老伯家干老人，忙忙过老多一出新家的阿张片，表叔来收的。今朝路看到了的一个的，但明天个别人家个娃在那通班的，都压人。俺老干女也出生嫁到妈妈多伊，过应该是白罗个母。但明天个别人家路特不愿娃在那通班的，俺们之前啊，看到了的一个的办公桌转来，用面个电闸背的妈妈个面罩，面是大口。蓝图啥的，准把这边伢路过占了多，准把妹妹伢张过小点钱表的，偷钱那个，阿妈几钱的，都过不敢说难心个，阿天机里咱没睡觉，都把包开来呗。碰到几道便宜说难赚嘞，阿拉都表白说白面细米和只那油麻的，没事的熟人嘞，是让他点张只那小茶碗麻的，偷钱来，那拉的下不得面子嘛嘞。哎呀，这桌面面倒茶皮来呗！那拉地下不得面子的，看那来的一个人送面果，阿家拉开来呗！那拉地下不得面子的，看那来的一个人果，阿家装木的来了，阿妈几钱啊？不敢说难赚，马来边木看装木的，托卡瑞，阿妈几钱个？东京卡罗瓦表的，不敢说难的，都看大概都几三的，那么好乎阿妹妹的。难道问太多？俺爷接过中央的那啥哩？娘说现在面的老虎来阿妹妹来的，要苦钱的。
တရေပြစ်စာပတိနှင့်ပတ်သက်၍ရှောက်တင်ရန်ခွင့်တာဆုံးချိန်ဖြစ်သည်ဟုရာဇာတင်ကြံယူဆ၏တို့ရာတွင်ဓာတ်လိုက်ကြီးရှောက်တင်မဖြစ်အလျှောက်လီမှဖို့လိုသည်ယခုအချိန်တွင်ဘယင်နရတိဟာပတိသည်သူကိုယ်သူစွန့်ဧကရိကဲ့သို့ယဉ်ကျေးတိမ်မွေးသည့်ဧကရိဖြစ်သည်ဟုအထင်ရောက်လျက်ရှိလေပြီထို့ကြောင့်ရာဇာတင်ကြံကလိမ္မာပါဏစွာရှောက်တင်သည်ယခုကျွန်တော်မျိုးတို့မုဒ္ဓမာကိုအောင်နိုင်ခဲ့ပါသည်မုဒ္ဓမာတွင်ပွဲလန်းရခဲ့သည့်အတွက်ပြည်တွင်ထီးခံများတွင်စီပင်သာယာဝပြော၍ပြည်ပတွင်ဂုံတည်င်းတိုးတက်ခဲ့ပါသည်တောင်ပေါ်သားတို့၏အရေးငယ်ကမူဖြည့်ရှင်ရန်ကြံနေပါသေးသည်တို့ရတွင်ဖုံးတော်ကြီးသောဖျား၏စွမ်းရည်ပြည့်စုံသောအတွင်တည်မူတရေပစ္စပတိလေးလက်ကြံခဲ့သည့်အရေးတော်ကိုကျွန်တော်မျိုးအားဆက်လက်လှုပ်ဆောင်ဖြည့်ရှင်ခွင့်ပေးမည်ဆိုလင်ယခုထက်ပို၍များပြားသောလက်ရပစ္စည်းကိုသိမ့်ပိုင်နိုင်ခဲ့မည်မဟုတ်ချဖြစ်ပါသည်ဘလို့လျှောက်တင်လိုက်တယ်ဗျစွမ်းရည်နဲ့ပြည့်စုံတဲ့တရေပစ္စပတိဟုတ်စားအမတ်ကြီးကသာစွမ်းရည်နဲ့ပြည့်စုံတယ်လို့ပြောတယ်ကျုပ်ကတော့သူ့ကိုယ်သူအဆုံးစီရင်ဖို့ကြိုးတချောင်ပို့လိုက်ပြီဗျမှန်လားပါဖုံးတော်ကြီးတော်ဖျားသည်အမတ်ကြီးတရေပစ္စပတိဤယာယီတိုက်ပွဲဆုံးရှုံးမှုများကိုရည်ရွယ်တော်မူရင်းရှိပုံရပါသည်ဤဒီနှင့်ပတ်သက်၍မနေ့ရပင်ဆရာတော်သခင်မြတ်ဟောပြောလိုက်သည့်အချက်တို့ကိုကျွန်တော်မျိုးသတိရမိပါသည်ဒီရေဟုသည်ဘယ်တော့မှမတက်မကြဤနေသည်ဟူ၍မရှိတက်လင်တက်မတက်လင်ကြာရမြဲသာဟုဆရာသခင်တော်မြတ်ဆရာတော်သခင်မြတ်ဆုံးမပူပါသည်အလားတူပင်စစ်တို့ဤသဘော၌လည်းစုတ်ခွာမှုပြီးလည်းအောင်မြင်မှုရှိစမြဲသာဖြစ်ပါသည်တရေပစ္စပရိကကျွန်တော်မျိုးဤတက်များနှင့်အားဖြည့်ပြီးနောက်ရန်သူကိုအနိုင်တိုက်လို၍ယာယီဆုတ်ခွာပြီးခြင်းများသာဖြစ်ပါသည်နရတိဟာပတိမင်းကြီးသည်မင်းဆရာသခင်မြတ်ကတကြိုအဘိဓမ္မာနိကာတို့ကိုတင်ကြားပေးခဲ့သည့်တိုင်ကောင်းစွာနားမလည်ခဲ့ခြင်းတို့ရတွင်တကြိုအဘိဓမ္မာဟူသည်လေနက်သည့်အကြောင်းအရာတရက်ဖြစ်ကြောင်းမူသဘောပေါက်ခဲ့ကလေးစားရင်ရှိခဲ့သည်နရတိဟာပတိသည်ယာဇတင်ကြံ၏ရှောက်တင်ချက်ကိုလည်းနားမလည်သူ့ရှောက်တင်ချက်သည်ခိုင်လုံချင်းရှိမရှိကိုလည်းမစင်စားတတ်။သူလျှောက်တင်သည့်အတိုင်းမှန်နေမည်ဟုလည်းတွေးတော်ဆိုရင်းနေသည်။နရတိဟာပတိမင်းကြီးသည်နဝေတိန်တောင်ဖြင့်နန်းတွင်သူနန်းတွင်သားများကိုလှမ်းကြည့်လိုက်သည်။သူဘာလို့ရမည်နည်းမိမိသည်တရေပစ္စပတိကိုအပြစ်မှလွှတ်ရအံ့လော။သူမဝေခွဲတတ်။တရေပစ္စပတိသည်နန်းတွင်၌လူချစ်လူခင်များသည့်အတွင်သင်မှုဖြစ်သည်အားလုံးနှင့်တင့်မြတ်သည့်အိမ်တော်ဝင်ဖြစ်သည်နန်းတွင်သူများ၏မျက်နှာများသည်တရေပစ္စပတိ၏အသက်ကိုချမ်းသာပေးရန်အတနာခံနေကြသည်နည်းရှိ၏နရတိဟာပတိသည်အေဂရီဖွာသော၏မျက်နှာကိုလမ်းကြည့်လိုက်သည်ယုံနံသင်္ခါရလောကရဲ့မမြဲသောအနေစတရားကြောင့်တရားတော်မှာအများပြပါပါလေဖျားအနတ္တလက္ခဏာတုတ်ကိုရွတ်ပြပါရစေဖျားမလို့တော့ပြီဘူးဗျနရတိဟပတိကခက်သွက်သွက်ပြောလိုက်သည်အနိစ္စတရားသဘောကိုကြုတ်ကိုယ်တိုင်လည်းသဘောပေါက်တော်မူပြီးတဲ့ဆောဗျာအတွင်သင်မူတရေပစ္စပတိဟာအမတ်ကြီးရာဇသင်္ချန်လျှောက်တင်တဲ့သေနဂပြူဟာနဲ့နီးပရိယေတွေကိုကျင့်သုံးနေတယ်လို့ပဲကြုတ်ယူဆတော်မူလို့တယ်အကယ်၍ကြုတ်ဟာသူ့ကိုကြိုးတချောင်ပေးလိုက်မိတယ်ဆိုရင်ဒီလိုပေးခြင်းဟာဆုံးရှုံးမှုနဲ့အညီထိုက်တန်အောင်ပေးခြင်းများသာဖြစ်ပေတယ်ဗျတနည်းပြောရလို့ရှိရင်အောင်မြင်မှုကိုမရအရယူဆောင်ဖို့တတိပေးတဲ့အနေနဲ့ပေးခြင်းများသာဖြစ်ပေတယ်ဗျ။ဒါကြောင့်တရေပစ္စပရိယသက်စီဆိုတဲ့အမိန့်ကိုအခုချိန်မှစ၍ရုပ်သိမ်းစီအမိန့်တော်။ရာဇတင်ကြံဖို့တောင်ပေါ်သားတို့ထောင်ထားခြားနာသည့်ကိစ္စကိုဖြည့်ရှင်းရန်သာကြံတော်သည်။ဤတပွဲကိုသာနိုင်ခဲ့လေမိမိသည်စစ်ပွဲနှစ်ပွဲနိုင်အောင်တိုက်ခဲ့သည့်သူရဲကောင်းကြီးဖြစ်တော်မည်။သို့ဆိုလျှင်သူကိုမြည်သူဖြို့၍မျှမရတော့ပကံရွှေနား၌သူဩဇာအာဏာသည်အခိုင်အခန့်ဖြစ်နေတော်မူဘယင်နရတိဟာပတိဤဇယိုက်ကိုသူကောင်းကောင်းသိပြီယခင်ကသူသည်ဘယင်အမျက်သူအောင်လုပ်ခဲ့ဘူးသည်မင်းလိုမလိုက်မင်းကြိုက်မဆောင်ပဲမာနတကွန်ထောင်လွှားခဲ့ဘူးသည်ယခုသူ့အမားကိုသူသိပြီကန္နာလရဲ့အမတ်ကြီးချင်းကိုမုံတမမာတုံရအဖြစ်ဖန်စီရမိခဲ့ခြင်းမှာသူ့အဖို့ကံကောင်းသည်အမတ်ကြီးချင်းသည်နရတိဟာပတိမင်းကြီးကိုစွန့်ဧကရထံဘုံတော်ဖွဲ့တယ်လို့ဖွဲ့လိမ့်မည်တို့ရတွင်အမတ်ကြီးချင်းပြောသည့်စကားများထဲတွင်ပါသည့်
Tata ko mangko to a chango mu tu ti chen ni. I chango kapo po ta yi ma pse. Men siya ta kim yan ni twa yi taing bian lian tem ni hu ya sa ten chan yu sa di. Yam ya ma cha mi rui ya sa ten chan ni. Siya ro ta kim yan ta dien tong ya chang tu la khe di. To ni ma na duen ni chi di wun pa liya shi yi. Mo to mo u da bjang na bjang lao ya bi sa pse yue. Mye di te liya shi yi. Tepin miya bo duen. Banu puin sa piu cha bi. Nga tu wa le, te pin ta duen ti ti da ta tuan chu liya shi cha di. To ya duen, ya sa tin chan di, o min sa piu bi. I di o, tu ba ta tu di ta mi di. Tu di, mui ni di le go shu shak la yi. Tan rong miyan rong, nghe we rong ga so li. Kang pi swa, u tang ta mi di. Bi khe di tai pwai sen we, tu tin di ta pin man di. Ya sa tin chan di. Wo bo duin mi on go chong mi yin mi lai la khe di. Do bi, mi mi di atat ji bi. Di da ka, tang wo ta ro yi a ye ga bi lin, e e ta ta ni ro mi hu se ku la khe di. Zang du yao yue, sin jang da pa chi. Siya ro ji jing sa ya khan duin ni thai mi jai bi. Siya ro ta kim yan ni, pa di ta da ya sa ka su bi di nao duin. Ama ji chen piyo piya di a tai, ka na la di tai duin. Mango to win yao tai kai di a jago, se aro a shao din chen piu di. Miao ba ka an ye la siam yin e lo, shen piya meng do mu ke pu dem ho la piya. Meng pu bi de a ma ji, min siya ta kim ya ka piye di. Di ta di bo bi shen le ao meng do mu ba piya. Be din ken ken lo ya piyo ya me, so ye no di an ye ha mango to ye an ye la pa la su da go ro chok ma piyo nai bi bu. And the cool or she, eh? And the ha, ye de jidom ho de woo, the guy ye, nenero lo de de. Tabi met, they draw de de, and yam ho woo, ya, jo de la web, your nine head a gadi. Men siaro the kim ya di, tota boo ye, pure lo ham, she roche. Yaza de jani. Do say to in lake head de le pinny di now, piatana de ya gole, din pia shout out in pu piani. Shem pia ha, can I ye da go da de lo jaws or tin shaba de pia. ตะบี้รอซูโลรากาเบเนฮูยาตักโกซูโลเจมหุบบาพะเบเนฮูยาตักซูรากาอติญญาอาเพียงไล่ซาโลยะနိုင်เนเปญญามูမျိုးဖြစ်ပါတယ်ဗျာအကြမ်းမြင်ရချင်းကိုလည်းဆူလိုတာမဟုတ်ပါဗျာအကြမ်းမြင်ဆိုတာတမထချင်းစင်ကိုကျင့်ပြီးတိတိပေါမြောက်သွားခြင်းဖြစ်ပါတယ်ဗျာတပီးတော့ဆူလိုတဲ့ပညာဆိုတာကရှေးဟိန္ဒူယောဂီများတာလင်တက်မြောက်တဲ့ခန္ဓာ၄လောကီပညာရဲ့များကိုဆူလိုပါတယ်ဗျာ မှန်လားပါတပည့်တော်ကိုတိထက်ပို့ပြီးရှင်းလင်းအောင်ရှောက်ခွင့်ပြုတော်မူပါဗျာတပည့်တော်တို့တိုင်းပြည်မှာစောင့်ရှောက်နေတဲ့နတ်တွေရှိကြပါတယ်ဗျာဥပမာပြရရင်တလပါတကားကိုစောင့်ရှောက်နေတဲ့တိပတင်နတ်မျိုးဖြစ်ပါတယ်ဗျာအလားတူအခြားနတ်တွေဟာအမျိုးမျိုးရှိတယ်ဆိုတာဆရာတော်သခင်မြတ်တည်တော်မူပါတယ်ဗျာဒီတော့ခုတပည့်တော်မှာတိုင်းပြည်တာဝန်နေနဲ့တောင်ပေါ်သားတို့ကိုသွားရောက်နှိမ်နင်းတိုက်ခိုက်ရမှ
ตัวเมียก็เสียรอตะเคียนเนี่ยเสียค้านไปတော့หมู่บาเพียอตรินเต็มหมู่จีตะเรปิสสาวะดิสิเป็ดลายะจังก็เสียรอตะเคียนตีบีဖြစ်ပါတယ်လို့ထင်ပါတယ်ဗျာလက်ပြီးတော့ရဲ့တာဝန်ဟာသူ့ကိုစစ်ပြန်အောင်တိုက်လိုက်ကြတဲ့ရန်သူများကိုနှိမ်နှင်းရန်ဖြစ်ပါတယ်ဗျာအမတ်ကြီးကိုကျုပ်ရှင်းရှင်းပြောဖူးပြီးထင်တယ်ဗျာမင်းဆရာတခင်မထင်များကမင်းဒီလိုကိစ္စမျိုးတွေမှာ ကျုပ်တို့ဖျားသားတော်များဟာဘယ်တော့မှဝင်ရောက်ဆွဲဖက်ခြင်းမပြုကြပြီဘူးဗျဒီအချက်များဟာတရားတော်ကဟောကြားတဲ့မဂ်ရှင်ပါတရားနဲ့လည်းကိုင်ညီခြင်းမရှိဘူးငငယ်တော့ကတော့ဟုတ်ပေတဲ့ဗောကျုပ်ကိုယ်တိုင်ဒီပညာရက်တွေကိုလိုက်စားခဲ့တယ်တကိုးတွေရအောင်လုပ်ခဲ့တယ်တကိုးအဋ္ဌိပတ်ကိုပြနိုင်အောင်လုပ်ခဲ့တယ်ဒါပေမဲ့ဒီရများဟာတရားဓမ္မတွေဟူသောအလင်းရကိုတိမ်တိုက်ဖုံးသလိုဖုံးစေတယ
မျိုးနဲ့တရားကိုရဖို့မနေကျင့်ယူရတယ်။ဒီလိုပဲအမတ်ကြီးရဲ့အနောက်ရှက်ဆိုတာရှိစမြဲဗျ။ဒီတော့အမတ်ကြီးလည်းတောင်ပေါ်သားတွေကိုကိုတိုက်နိုင်သလောက်တိုက်ပြီးတော့တကယ်တော့ဒီရန်စူးရန်ညောင်းဆိုတာနိဗ္ဗာန်သားရသွားရလမ်းမှာတွေ့ရတဲ့ရန်စူးရန်ညောင်းတွေနဲ့ဆိုင်ရင်အသေးစားကလေးတွေပါအမတ်ကြီးရဲ့စစ်ပွဲတည်တည်ကလေးတွေပါနောက်ဆုံးတစ်ခုနေနောက်ဆုံးအနေနဲ့တစ်ခုလျှောက်ထားပြရစေဖျား
အကယ်၍တပည့်တော်ရဲ့တော်တို့ရဲ့တိုင်းပြည်ကြီးကိုလောလောဆယ်မှာမြောက်ဘက်ကအန္တရာယ်ပြုလာမယ်ဆိုရင်ဆရာတော်သခင်မြတ်အနေနဲ့ဘလို့တကောအဋ္ဌိပတ်မျိုးကိုသုံးပြီးအကာအကွယ်ပေးနိုင်ပါသလဲဖျားဆရာတော်သခင်မြတ်အဖို့ထိုမင်းခွန်းသည်တင့်တယ်လျှောက်ပဲ့ခြင်းမရှိသောမင်းခွန်းဟုယူဆပုံရသည်ဆရာတော်သခင်မြတ်သည်မြည်သူမြမဖြစ်ပဲအမတ်ကြီးရာစာတင်ချံကိုကြောင်းမှပြန်လောလိုက်လေသည်မုတ်တုံရသည်ရောက်လာပြီးဖြစ်သည့်အတွက်ပကံရွှေနန်းတွင်ပျော့ပွဲရှင်ပွဲတွေတစ်ချိန်ချင်းဖြင့်စုညံလျက်ရှိလေသည်မာရပင်မှုအမတ်ကြီးချင်းကလည်းပျော့ပွဲရှင်ပွဲအသည့်များကိုတီထွင်သည်အမတ်ကြီးရှင်သည်မိရှူမိပန်းများကိုအသည့်ပြုလုပ်သည်ထို့အချိန်၌အမတ်ကြီးရာစာတင်ချံသည်သူ့စစ်တပ်ကြီးကိုတိုးတက်ခိုင်မာအောင်တည်ဆောက်လျက်ရှိ၏သူစစ်တပ်ကြီးကိုပြင်ဆင်လျက်ရှိစဉ်ပြတူလာသူရောက်လာခဲ့လေသည်တောင်ပေါ်သားတို့ကိုတက်၍တိုက်နိုင်ရန်အတွက်ရာသီဥတုတာယာဖို့လိုသည်ခရီးလမ်းပန်းတာဖို့လိုသည်မိုးဆဲလေတာရှိမှသာတောင်တန်းများပေါ်သို့တက်၍တိုက်နိုင်ပေလိမ့်မည်ရာစာတင်ချန်သည်မင်းဘူးတို့ရောက်ရင်ကံတို့တက်၏စင်တက်ညင်းတက်ခြေလင်တက်အစုံဖြင့်အနောက်ဘက်တောင်ရိုးဒေသများစီသို့ခြိတက်ခဲ့သည်လမ်းတွင်တွေ့သည်။ရွာများနှင့်စပက်ကြီးများကိုမိတိုက်ဖြစ်စီပစ်ခဲ့သည်။တောင်ပေါ်သားများသည်ရွာများမှထွက်ပြေးက၎င်းတို့၏အကြီးငယ်ခိုးအောင်ရာတတ်ထိတ်တောင်ပေါ်ရှိခံတက်ထဲသို့ပြေးဝင်ခိုးလုံကြသည်။တတ်တောင်ထိတ်တွင်တောင်ပေါ်သားတို့၏အကြီးငယ်သည်မရင်တက်မတော်မရောက်လာမီကလေးကတစ်တက်အခိုင်မာတည်ပြီးနောက်လမ်းတွင်ညှောက်များကျင်းများတူထားကရန်သူအလာကိုစောင့်ဆိုင်လျက်ရှိ၏။မြမဘရင်ဤစင်တက်မြင်တက်တို့သည်ထိုညောင်များခြင်းများကိုမကြော်နိုင်အောင်ဖြစ်လျက်ရှိလေသည်။ရာစာတင်ချန်သည်တက်တောင်ထိတ်ကိုတက်များဖြင့်ပိတ်ဆို့ဝန်းရံထားလိုက်သည်။တို့ရာတွင်တောင်ပေါ်သားတို့ဤခံတက်ကိုထိုးဖောက်၍မရချေ။ထိုကြောင့်နှစ်ရှည်လများဝိုင်း၍ပိတ်ထားလေသည်။စောင်းရသည်တို့ရောက်လေရာစာတင်ချန်ဤတက်များသည်မိုးသည်မိုးပေါက်နေရှိသောနေတော်ကြီးထဲတွင်နေကြရသည်စစ်တီတို့ညာစွာပြင်ပန်းကြ၏ရာစာတင်ချန်သည်နောက်ထပ်မြည်သည့်ဆုံးဖြတ်ချက်ကိုများမချနိုင်ပေတတ်တောင်ပေါ်ရှိခံတက်ကိုဝိုင်းမြဲဝိုင်းထားသည်ပြင်ပန်းခြင်းအစားတောက်စင်ရခြင်းညာသည်ဥတုပြင်ထန်ခြင်းစသည်တို့ကြောင့်ရာစာတင်ချန်တွင်ဝန်ကိုင်းနာဆွဲခဲ့သည်တို့ရာတွင်တပုံတို့ကိုအောင်မြင်စွာနေနင်းခြင်းမပြုရသေးပေသူမပြန်နိုင်ဆုတ်ခွာခြင်းမပြုနိုင်အောင်ပွဲမရပဲပကံရွှေမျိုးတော်တို့မပြန်နိုင်ထိုတိုင်းသာပြန်ရနည်းပကံရွှေနှံတစ်ခုလုံးကသူ့ကိုလောင်ပြောင်ကြတော်မူသူ့လောင်ပြောင်သည်ကိုသူမခံနိုင်သို့ဖြင့်ရာစတင်ချန်သည်အနာသေးသည့်တိုင်တပ်များကိုပြန်လဲဆုတ်ခွာခြင်းမပြုပဲဆက်လက်ဝိုင်းမြဲဝိုင်းထားသည်စစ်ပွဲသည်တရက်ဖြင့်ပြီးနိုးဖြင့်ဆောင်သည်ရန်သူတို့၏တစ်တက်တွင်တို့ရိတ်ခါမရအောင်လမ်းအတွေ့အကြုံစီးပိတ်ထားသည်ယခုဆိုလင်ရန်သူတို့ရိတ်ခါများသည်မှာလာပေါင်းများစွာကြာခဲ့ပြီမကြခင်ရန်သူတို့ငတ်မို့ကြတော်မူမိမိဤတပ်သားများကိုယ်တိုင်လည်းအစာရေးစာနေပါစာပြုခဲ့ပြီတို့ဖြင့်လာပေါင်းများစွာကုန်လွန်ခဲ့ပြန်သည်တို့ရတွင်တောင်ပေါ်သားတို့ကတစ်တက်ထဲမှခုခံကြစေစင်စင်ရန်သူတို့တွင်မြည်သည့်ပစ္စလက်တကူများရှိဟန်မတူရခင်တခါကအဖြစ်ပြက်မျိုးဆိုရဲလေအရေးအယောင်များမတွေ့ရတစ်တက်ကိုဝိုင်းထားသည့်တာမန်ပိတ်ဆို့မှုတစ်ခုသာဖြစ်သည်နှစ်ဖက်စလုံးညီငွေပင်ပန်းကြသည်ရာဇတင်ချန်ဤယောဂမှာတဖြည်းဖြည်းဆိုးလာခဲလေပြီလမ်းပင်ကောင်းကောင်းမရှောင်နိုင်တော့အဲ့ရတွင်ပက်လက်လေရင်ကစည်ရည်စည်ရများကိုစီမံခန့်ခွဲခြင်းပြုရသည်တို့ဖြင့်ရန်သူတို့ဤတစ်တက်ကိုဝိုင်းဝန်းပိတ်ဆို့၍၆လကြာသည့်အခါတွင်ရန်သူအကြီးငယ်သည်လက်နက်ချအညံခံခြင်းပြုလေသည်ရာစတင်ချန်သည်တောင်ရိုးမှမြစ်ကန်သို့တဖြည်းဖြည်းဆင်းလာခဲ့ပြီးရွှေနန်းတော်ကိုရန်တော်တပ်မှုတို့ဖြစ်သည့်တာညောင်ဦးအုပ်လာအားထိုတရင်ကိုရှောက်တင်ရန်ပကံရွှေနန်းသို့လွတ်လိုက်သည်ထိုအချိန်၌ရာစတင်ချန်၏အချိန်နှင့်မှာအတော်ဆိုးလျက်ရှိလေပြီဝမ်းကိုက်ယောဂါကြောင့်အယိုးပေါ်အရေးတင်လျက်ရှိလေပြီမင်းဘူးတို့ရောက်ရင်ဒလတွင်နေနေခံရစဉ်ကဝမ်းပြတ်ဝမ်းကိုက်ယောဂါတွင်ကြံချင်းသည်အိန္ဒိယသမားတော်တယောက်ကိုသူတည်ရသည်ထို့ကြောင့်ပကံတို့မတော်သေးပဲဒလတို့စုံစင်းရန်စိတ်ကူ၏
不敢乱说哩，他妈刚刚没事。亚萨丁正义来的，奥多阿列阿面松开的。德拉西干都要哩，都一年三百多个，都占不开呀，一年个里头。亚萨丁正个带上拉开家的，托一年个里嘛，都过百一年个里偏远。都是看伢个阿少小偏差他的，托少小伢的人，德拉人都离开人啊。都啊，专门表示看到米丹来一百文片的米丹啊，不敢都变亏没压了呗。在那里你也看的嘛，加那边，亚萨丁讲的嘞，米丹我没那边。票到贫穷了，乌烟台里太难的，得看好亚萨丁讲过面的卡里。米丹的都谈到看得多少拉开的，米丹的我也别人独套谈下来，拖钱来。亚萨丁讲嘛，高刷面是干么表来那边，阿杜巴拉的十一的要个表表员，阿就将第二的也看完，米丹的，阿麦吉亚萨丁讲在那边牺牲个，你多到爱看太多得来耶，我他娘个表演，爱看个，一看亚萨丁讲牺牲个该多边，吃呀来呀么边，米丹的，阿麦吉爱看个，阿面生的偏样偏他开的。阿妈子亚萨丁讲啊，哎呀，宝瑞，你打的诈骗案你也差别比那瑞，他妈罗个一边看来的，杀到陪罗个边缘，米铺台都拉开的，他亲个里这一片片里的个，都过来暗我联系。阿妈子亚萨丁讲变大笔，他那人都过查开身啊，米单乱骗乱拿诈开的，都亚瑞，阿妈子的。都过张木西外，在那边吃不开呀。在那那边，边拉米皮越大，他开成皮的和米单天开的。边拉里俺们几个表叔人来，现在皮开的。今年的包谷糯米的，最多下来得帮着们抽奖。俺们几的都过老老三轮没搞米米，都压轮边拉压米没吃。都把个上坡大路的和米单熬米开的，也苦。都天地一带，亚萨丁讲变难开的，好的。阿妈子亚萨丁讲的，阿那瑶噶带来变难钱撇的嘛慢的，都亚人。但看那面撇些，都面那个面亚脸都真难比。阿妈子一带个都给点难米了，没说来，托着。每当得天地一年撇难钱撇的，都面那个真难的一段，七十八个商量。三大牌楼个变身比闹，阿宝他都有拉开的。阿哪样钱？阿三大高门钱，他妈高一，谁敢挖高楼个米外亚钱罗家？亚啥点讲的？土土堂堂撇拉的，有天涯伊。阿初给三面个，果然西门看亏难拉为。那边老多保安耍耍乱面个边，弄嘛差别难拉的。都亚人要个个打面罗钱。要嘎嘎转念那边，这拉都要比谁也瞄的那瑞木，亚萨丁讲也请你嘛，瞄脸下么西罗张天下那边，没得的。阿麦子亚萨丁讲伊爱亚贝瑞独套谈恋爱，没得的。东龙大哥十公六百来的，亚萨丁讲个变对亚的嘛，多嘎嘞好的，都卡嘞慢的，没得啊，独套谈恋爱的阿卡瑞。亚萨丁讲的，自家个这多多漂亮些。亚萨丁讲的，都得在龙队，你那朋友在看，你没去，你在他开的。也苦，对看你那的一家人，托你那朋友在他前面表露了。也苦，托你那朋友的挂家那边，挂家脸挂家嘴了，都给我们晒到位。俺还对比苗满车金龙开的，金面龙晒对面开的。我想我是那名字干到工作没出来那没对过明年卡家了我我们那开不完大开米的把皮路来出了都要压个十块没免了太嘛我的个二三几码个大家我想那啥要多没出了我们那开不这那个老马我现在看皮来没路我苗林开的苦逼开的十块那块比路新我听那当年的个二三几两码吧呗大妹妹我还是不会买那些妹妹，
Now buying a yoga bia, so they, the chayan do when died ago, can lie yare. Kuro, two let chene, nga eabo, leke abi, tabi me. Yaza tinjanga, me dango ye ye, pure lady. Tabi me, te yame, so ye. Began shame you loga, saying jima te yara te, te ainingly ma te yara, poka mare. Tinjan the kawago, young maro, teaching lila chino, miado. Nidoga ha. Namia, swim you, Natamia, swim you, lo yet dog at damu she be day. Began she muroga, Nasa Emma, so ye, Nago de la, Yuzuk, you side to she gama she be lay me. Yaza dinjanga, cana ye lady, Tona. Taka, mia, majapu de do, Chota nunyan de a dampy. Nadre, they be woman in me dangy. Nilo, mamma country, yavja gang she deedy. Nane do lie lare, nasi yego letterly. Say ye di ningo chip on yare. Yo. Lesso go lapwe appear you, nino nea. Ti lesso go yawe, loka yen ni saja. Yaza din jandi, me mo dwadi. Me danga, e ya bedwin do tau tiny ze. A cha do miaga. Dagawa mani we, a teto lanji ni jadi. Not a pan, the deep jan lega, sagapio o milo, who sound ni jajin piti. Yaza din jenny. A chain dan jadi tea, the deep jam yabe, your lady. Now so we. Nellon jigo lan ye, Bawin jigo, lanchi lady. Nyawa go bait haja. Yaza din jan e cigago, me do mya gangang namaleja. Do yari, jajam sensanai. Do ro ayo myadi, the bin shy danji, the chessy do yawta jadi. Yaza din jan e, now so trot that baby. Yaza dinjan at that gomi, who did the akari, me dandy, tanya mataga, yaza dinjan e menago, wonji nidi. Do go gia diga, the real lolia, she debo. Doga pisi the pin, lo sha chin be mabunai. Lulian dia, do needle, so ye in the ji paulaga, catu do pin. Donia jango, go ra e biodala, javi babi quay, sego e tamavo, the re tamavo. Me danga. Do go sad or water matte, lady lady. Name Basgab your rally. Nashim, she or a nama. New, now you may me at tinla. Away. Lapian and I'm tea out, dear. To, nan am lanny. Name party lolly. Napo bamam shiro. Logajima bamam shiro. Me dandy. Nenago, lawapian o ye, a campion battle, pietra dwally. Now the yardway. Me dandy alango, ye dream get a cootema, dwea lady. Nasin be here at Drap, Alogo Jesu demarration. Now, Lame by Samyagole, Samuel Nasin be Jabao.